Australia nangaye luye amya song dutiya pine phite Victoria pine ma COVID-19 tin chou yi amei siman rwe go tin tin jat jat saung yoe pho sat ta rwe that man yauk shi ka ma phit pi amei ma lai na tu rwe go ngwe da amya pya cha daw ma phit par de sikan rwe lai na mu shi ma shi saung chi bo Victoria pine go aso ya ka naw that sit ti 900 se lot tha pi stay home amei chou phau tu rwe go Australia dollar 9000 ni ba tan tat me lo pine wen ji chou Daniel Andrews ka au လာလီယန်နီမှာပြောပါရယ်အချိန်ချင်းစီကန်ချိုးပေါက်တွေကတော့တန်ငွေဩစတြေးလျဒေါ်လာ2000အထိဆောင်ရမှာဖြစ်ပါတယ်ဖီတိုရီယာမှာညမထွက်ရအမိန့်လဲထုတ်ထားပြီးအသွားလာတွေတင်းကျပ်ကန့်သက်ထားကလုပ်ငန်းအများစုကိုပိတ်ခိုင်းထားပါတယ်ဒါပေမဲ့ကိုဗစ် 19 ကူးစက်ထားသူ3ဘုံ2ဘုံနေပါကတောင်ဝင်ရှိသူတွေထောက်လှမ်းလိုက်တဲ့အခါအိမ်မှာရှိမနေကြဘူးဒါကြောင့်ပြည်တံကြီးကြီးပေးဖို့လိုရလို့ပြည်နယ်ဝန်ကြီးချုပ်ကဆိုပါတယ်ဩစတြေးလျမှာအသွားလာနေစီးပွားရေးလုပ်ငန်းတွေပြန်ပြီးလမ်းပွင့်လိုက်ချိန်ဖီတိုရီယာပြည်နယ်မှာပြည်ရင်းကူးစက်မှုတွေတကြောပြန်မြင့်တက်လာပြီးအကောက်လ၄ရက်မှာပိုးရှိသူ400ကနန်း3လုံးဖြစ်နေတာဟာလေသတင်းပတ်နဲ့အခြေရှိနေပြီဖ